ကမ္ဘာအင်အားကြီးဆုံးနဲ့ရှမ်းတာဆုံးဆိုပြီးလူတွေသိကြတဲ့အမေရိကန်နိုင်ငံဟာတကယ်တမ်းမှာကမ္ဘာပေါ်မှာအကျွေးအများဆုံးရှိတဲ့နိုင်ငံတွေထဲကတစ်ခုပါဒါပေမဲ့အဲ့ဒီအကျွေးနုံတွေကိုပဲနောက်ထပ်ထိပ်သီးနိုင်ငံတစ်နိုင်ငံဖြစ်တဲ့တရုတ်နိုင်ငံကလည်းအပြေးလိုက်နေပါတယ်အင်အားကြီးလာပါတယ်ဆိုတဲ့တရုတ်နိုင်ငံဟာပြန်ဆက်ဖို့တော့မနှဲရုန်းကန်နေရတဲ့အကျွေးနုံတွေကိုနှစ်ပြီးတော့စီးပွားရေးကအကျက်တဲဆိုင်နေပြီလို့ပြောရင်ယုံနိုင်မလားဗျ Beijing is grappling with a mounting debt crisis. 54 trillion at the end of 2022. နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ IMF ရဲ့2025ခံမှန်းအချက်လက်တွေအရဆိုရင်ဝင်ငွေထွက်အကျွေးပိုများနေတဲ့နိုင်ငံတွေထဲမှာဂျပန်ကအမြင့်ဆုံးနဲ့အဲ့ဒီနောက်မှာအမေရိကန်၊ဂရိ၊အီတလီနဲ့တခြားနိုင်ငံတွေပါပါတယ်ဒီဇယားရဲ့ရာခိုင်နှုန်းတွေကဘာကိုပြောချင်တာလဲဆိုတော့ဥပမာဂျပန်ဆိုရင်248ရာခိုင်နှုန်းဆိုတော့ဝင်ငွေကအကျွေးထက်2ဆများနေရဆိုတာပြတာပါ100ရာခိုင်နှုန်းအောက်ရှိတဲ့နိုင်ငံဆိုရင်နိုင်ငံတိုးတက်ဖို့အတွက်ကိုအလားအလာများပါတယ်စောနာနိုင်ငံတွေနဲ့ရှင်လိုက်လို့ရှိရင်တရုတ်နိုင်ငံရဲ့တရားဝင်ထုတ်ပြန်ထားတဲ့အကျွေးပမာဏ100ရာခိုင်နှုန်းအောက်မှာပဲရှိနေတဲ့အကြောင်းအခြေအနေကကောင်းတယ်လို့ဆိုရမှာပါတခြားနိုင်ငံကြီးတွေကအခြေခံအဆောက်အုံတွေပြုပြင်မှုတောင်မှဆယ်စုနှစ်နဲ့ရှိအချိန်ယူရတဲ့အချိန်မှာတရုတ်ကတော့တကမ္ဘာလုံးကအံ့ဩစရာကောင်းတော့မက်ထရိုရထားလမ်းတွေကိုနှစ်စဉ်အစမတန်တိစောက်ပြနေရောတရုတ်နိုင်ငံရဲ့စီးပွားရေးကအကျက်တဲဆိုင်နေပြီလို့ပြောရင်ပေါက်တကယ်ရပြောနေရလို့ထင်နေပါလိမ့်မယ်ဒါပေမဲ့အရန်လော်ပြီးကောက်ချက်မချပါနဲ့ဒီလိုအံ့ဩစရာကောင်းတဲ့တိုးတက်မှုမြန်နှုန်းတွေရဲ့နောက်ွယ်မှာအများအားဖုံးကွယ်ထားတဲ့ဇလန်တစ်ပုဒ်ကရှိစမြဲပါ China has the largest high-speed rail network in the world. China developed its own train manufacturing company, the CRRC. ဒီနှစ်ခေတ်တရုတ်နိုင်ငံမှာလူတယောက်မှမနေရရှောက်ကတ်နေရမျိုးတေလို့တော့ပြောလို့ရတဲ့မျိုးပေါင်း90လောက်ကိုရှိနေရပါပြီးတော့ဘယ်သူမှမနေဘဲနဲ့အလွတ်ဖြစ်နေတဲ့အိမ်ခမ်းမောင်ကလည်း65တန်းလောက်ကိုရှိနေရပါဒီအရေးအတွက်ဟာပြင်သစ်နိုင်ငံတနိုင်ငံလုံးစာရဲ့လူဦးရေကိုအေးစစ်အိမ်ဟာပေးနိုင်တဲ့ပမာဏပါအခုလိုအရှင်တွေကြောင့်ပဲဒီတန်တရအစိုးရတွေမှာဘန်နာရေးအကျက်တဲတွေဖြစ်လာပြီးတော့ဝင်ထဲလာစာရေးရှော့ချတာရက်ရွှေပြီးတော့ပေးရတာတွေလုပ်နေကြပါတယ်ဒီနေရာမှာဒီတန်တရအစိုးရနဲ့ဗဟိုအစိုးရဆိုပြီးတော့နှစ်ခုခွဲပြီးပြောပါမယ်ဒီတန်တရအစိုးရဆိုတာပြည်နယ်အစိုးရမြို့နယ်အစိုးရကိုဆိုလိုတာဖြစ်ပြီးတော့ဗဟိုအစိုးရဆိုတာကတော့တရုတ်ပြည်ရဲ့အာဏာကြီးဆုံးအစိုးရကိုပြောတာပါတရုတ်အစိုးရရဲ့တရားဝင်ထုတ်ပြန်ထားတဲ့ကိန်းဂဏန်းတွေရဲ့နောက်ွယ်မှာလူတိုင်းကိုဟာခနဲဟင်ကနေဖြစ်သွားမယ့်အရာတစ်ခုရှိပါတယ်တရားဝင်မဟုတ်တဲ့ခံမှန်းချက်တွေအရဆိုလို့ရှိရင်တရုတ်နိုင်ငံရဲ့အမှန်တကယ်အကျွေးက GDP ရဲ့100ရာခိုင်နှုန်းအောက်မှာရှိနေတာမဟုတ်ပါဘူးတကယ်တမ်းမှာတော့300ရာခိုင်နှုန်းကျော်တဲ့အထိကိုရှိနေရပါဒါဘေကျင်းအစိုးရဝန်ခံထားတာတက်ကို3ဆပိုများနေတာဖြစ်ပါတယ်တရုတ်နိုင်ငံအတွက်ဒီအကျွေးကတခြားနိုင်ငံတွေလိုရိုးရိုးအကျွေးမဟုတ်ပဲနဲ့နိုင်ငံရဲ့စီးပွားရေးစနစ်တစ်ခုလုံးအချိန်မွေးဖြိုချပစ်နိုင်တဲ့စနစ်တကျဖုံးကွယ်ထားတဲ့ရှင်ကိုက်ပုံတစ်လုံးနဲ့တူပါတယ်ဒါပေမဲ့မေးစရာရှိတာကတရုတ်နိုင်ငံရဲ့ဒီကျွေးမိဘုံကဘယ်လိုမျိုးစတင်ပြီးတော့ပေါ်ပေါက်လာခဲ့တာလဲတကယ်လို့သာအဲ့ဒီဘုံပေါက်ကွဲသွားခဲ့ရင်ဘာတွေဆက်ဖြစ်လာနိုင်မလဲဒီစီးပွားရေးအကျက်တဲကနေပြီးတော့တရုတ်နိုင်ငံကဘာလို့အခုတည်းကမပြိုလဲသေးရလဲနောက်ပြီးတော့တရုတ်ရဲ့ကြီးထွားလာနေတဲ့ကျွေးမိပြဿနာတွေကနေပြီးတော့ကျွန်တော်တို့တွေဘာသင်ခန်းစာယူဖို့လိုအပ်လဲတရုတ်နိုင်ငံရဲ့ကျွေးမိပြဿနာကိုနားလည်ဖို့ဆိုရင်တရုတ်အစိုးရရဲ့လုပ်ငန်းလည်ပတ်ပုံကိုအရင်ဆုံးသိထားဖို့လိုအပ်ပါတယ်တရုတ်အစိုးရရဲ့အလုပ်လုပ်ပုံကတခြားနိုင်ငံရဲ့အစိုးရရင်တော့တော်တော်လေးကိုကွာခြားပါတယ်ဘာလို့လဲဆိုတော့တရုတ်နိုင်ငံမှာစီးပွားရေးတိုးတက်မှုနှုန်းဆိုတာနိုင်ငံတော်ရဲ့စီမံကိန်းတွေမဟုတ်ဘဲနဲ့အစိုးရအရာရှိတွေအတွက်ကတော့ရာထူးတိုးဆောင်မွေးပွဲနဲ့တူပါတယ်ဥပမာပြောရမယ်ဆိုရင်အစိုးရအရာရှိတွေကိုကျောင်းသားတွေလိုခဏတွေးလိုက်မယ်စာသင်ခန်းတစ်ခန်းလုံးရဲ့ပြန်မြအမှတ်က80ဖြစ်နေတဲ့အချိန်မှာမိတ်ဆွေတို့ရဲ့အမှတ်ကလည်း80ပဲဆိုရင်ဘယ်သူမှလာပြီးတော့ဟာမိတ်ဆွေတော်လိုက်တာဆိုပြီးတော့လာပြောနေမှာမဟုတ်ပါဘူးကျောင်းသားတွေအားလုံးထဲမှာကိုကစူပါစတာဖြစ်ရှင်လို့ရှိရင်65ဒါမှမဟုတ်100ရအောင်လို့လုပ်ပြနိုင်မှာဖြစ်မှာပါတရုတ်အရာရှိတွေအတွက်ကလည်းဒီလိုပါပဲသူတို့ရဲ့ဗဟိုအစိုးရဒီနှစ်မှာနိုင်ငံရဲ့စီးပွားရေး900ခိုင်နှုန်းတိုးရမယ်လို့သတ်မှတ်ထားလို့ရှိရင်900ခိုင်နှုန်းပဲရအောင်လည်းမပြီးပါဘူးတခြားအရာရှိတွေအကုန်လုံးထက်တောင်လုပ်ပြနိုင်မှပိုကောင်းတဲ့နေရာကိုယာထူးသုံးမှာဖြစ်တယ်လို့ဝင်ကြီးတယောက်ဖြစ်လာဖို့တော့အခွင့်အရေးရှိမှာပါတရုတ်နိုင်ငံမှာငါဒါလုပ်ထားပါတယ်ဆိုပြီးတော့အီးရောင်ဝါလုပ်ပြီးတော့အစီရင်ခံသွားတင်လို့မရပါဘူးအမှန်တကယ်လုပ်ပြမှရတာပါဒါဆိုသူတို့ဘာလုပ်ကြတယ်ထင်လဲဗျအဲ့ဒီအစိုးရအရာရှိတွေကတော့သူတို့မှရှိရဲ့အင်အားတွေအကုန်လုံးကိုပုံအောလိုက်ကြပြီးတော့စီမံကိန်းအသစ်တွေတစ်ခုပြီးတစ်ခုရှာပြငွေတွေအလုံးရင်းနဲ့ရှာတယ်ဘလို့နီးနဲ့ပဲဖြစ်ဖြစ်တိုးတက်မှုကဏ္ဍတွေတက်လာအောင်လုပ်ကြပါတယ်အပေါ်ယံကြည့်တော့ဒါကပြီးပြည့်စုံတဲ့စနစ်တစ်ခုလိုပါပဲပြိုင်ဆိုင်မှုတွေများလေ GDP တိုးတက်လေဖြစ်ပြီးတော့တရုတ်နိုင်ငံဟာလည်းကမ္ဘာစီးပွားရေးပြိုင်ပွဲမှာရှေ့ကိုအပြတ်သက်ရောက်လာတာပါပဲဒါပေမဲ့ပြီးပြည့်စုံမှုထင်နေရတဲ့ဒီစနစ်ကြီးမှာတကယ်ကိုကြီးမားတဲ့ဟာကွက်တစ်ခုရှိနေတာပါတကယ်တမ်းမှာတော့ဒေသန္တရအစိုးရတွေဟာနိုင်ငံစီးပွားရေးနိုင်ငံ GDP တိုးတက်ဖို့အတွက်ကိုတာဝန်ရှိကြတယ်ဆိုပေမဲ့သူတို့အုပ်ချုပ်တဲ့ဒေသကနေရရှိရဲ့အခွန်ငွေကိုစီမံခန့်ခွဲလို့လည်းမရသလိုဥပဒေအရလည်းဘယ်ကနေပြီးတော့တရားဝင်ငွေရှင်းယူခွင့်မရှိပါဘူးဒါအောင်ရှင်းအောင်ပြောရမယ်ဆိုလို့ရှိရင်မိတ်ဆွေကခုနန်ပြည်နယ်ကမြို့တော်ဝင်တယောက်ဖြစ်တယ်ဆိုပါစို့ဘေကျင်းအစိုးရကနေပြီးတော့တနိုင်ငံလုံးရဲ့ GDP တိုးတက်မှု900ခိုင်နှုန်းလို့သတ်မှတ်လိုက်ပေမဲ့မိတ်ဆွေရရာထူးတက်ရှင်တဲ့အတွက်6.5ခိုင်နှုန်းရအောင်လုပ်ပြမယ်လို့အာမခံလိုက်တယ်အဲ့ဒီပိုထွက်လာတဲ့1.5ခိုင်နှုန်းဆိုတာမိတ်ဆွေအတွက်တော့
ပိုရှမ်းတာတဲ့မြို့ကြီးတွေကိုရာထူးတိုးဖို့ဒါမှမဟုတ်ဝင်ကြီးဖြစ်လာဖို့အတွက်ကိုအထူးလက်မှတ်တစ်စောင်လိုပါပဲဒါပေမဲ့ပြဿနာကဒီမှာစတာပါမိတ်ဆွေရဲ့မြို့ကတေးရောအခွန်ကလည်းနည်းနည်းလေးပဲရမယ်ဥပဒေအရလည်းဘဏ်ကနေငွေရှိဝင်မရှိပါဘူးပို့ဆိုးတာမိတ်ဆွေတို့လိုဟူနန်ပြည်နယ်လိုမျိုးတခြားဒေသတွေကအစိုးရတွေဟာကိုအုပ်ချုပ်တဲ့ပြည်နယ်တစ်ခုလုံးရဲ့ကုန်ကျစရိတ်85%တာဝန်ယူရပါမယ်မြို့တစ်တစ်လေးကနေရလာတဲ့အခွန်နည်းနည်းလေးကိုတော့90%ပဲရကြတာပါဒါကဘာနဲ့တွားတူနေလဲဆိုတော့ပစ္စည်းတန်ဖိုးက850ရှိနေအောင်900ပဲပေးပြီးတော့မရရအောင်ဝယ်ခိုင်းတဲ့သဘောပါအခက်မသိရင်အိတ်ဆက်ရမယ့်အနေအထားမျိုးဖြစ်သွားနိုင်ပါတယ်ဒါပေမဲ့ဒီဇယ်ရောက်တစ်ချက်ကြည့်အောင်အံ့ဩစရာကောင်းလောက်ဒီတန်တွေကအစိုးရတွေဟာသူတို့ရတဲ့ဝင်ငွေထပ်ပို့ပြီးတော့သုံးဆွဲနေအောင်အထင်သာမြင်ရပါလိမ့်မယ်အဲ့ဒီတော့ရတဲ့ဝင်ငွေနည်းနည်းလေးနဲ့6.5%ဆိုတဲ့သူများရဲ့ထက်တောင်တိုးတက်မှုနှုန်းရအောင်ဘလို့နီးနဲ့ရင်းနှီးမြှုပ်နှံမှုတွေလုပ်ကြတယ်သူထက်ငါအရင်တိုးတက်အောင်လှုပ်ရှင်ကြတဲ့ဒေသန်တွေကအစိုးရတွေဟာပတ်စံရလဲအလုံးလောက်မရှိဘယ်ကနေလဲငွေရှိလို့မရတော့အခုလိုပဲအကျက်တဲကနေပြီးတော့လက်နက်တစ်ခုထုတ်သုံးခဲ့ပါတယ်အဲ့ဒါကတော့ LGFV လို့ခေါ်တဲ့ကုမ္ပဏီတွေပါဒီကုမ္ပဏီတွေကယာထူးတို့ဖို့စ조사နေကြတဲ့အရာရှိတွေတီထောင်ထားတဲ့ကုမ္ပဏီမျိုးပါဘေကျင်းအစိုးရဘယ်ကနေငွေရှိလို့မရအောင်ဆိုပြီးတော့ဥပဒေရကန့်သတ်ထားတာဆိုတော့ယာထူးတက်ရှင်တဲ့နယ်ဘက်ကဒေသန်တွေကအစိုးရအရာရှိတွေကတော့ LGFV ဆိုတဲ့ဒီကုမ္ပဏီကိုတုံးပြီးတော့အကျွေးယူနေကြတာဖြစ်ပါတယ်ဒီအစိုးရငယ်လေးတွေကသူတို့နာမည်နဲ့သူတို့အကျွေးယူလို့ရှိရင်ဥပဒေနဲ့ညှိရကြောင်းမလို့ဒီကုမ္ပဏီနာမည်နဲ့ပဲငွေရှိခိုင်းရတော့ဘဟိုအစိုးရရဲ့တရားဝင်စီးရင်မှာလဲမပေါ်တဲ့အတွက်ကြောင့်မလို့လွတ်လွတ်လပ်ရှင်းငွေယူလို့ရပါတယ်သူတို့ကဘယ်ကိုဘာနဲ့အာမခံပေးထားပြီးတော့ငွေရှိရထင်လဲဗျမြေယာနဲ့ပါတရုတ်နိုင်ငံမှာမြေယာကိုအစိုးရပဲပိုင်တာပါပတ်စံဘလောက်ပဲရှိရှိမြေယာကိုအပိုင်ဝယ်လို့မရပါဘူးနှင့်ရှင်ငှားလို့ပဲရတာပါဘဟိုအစိုးရအပြည်နယ်လိုက်ကိုအစိုးရငယ်လေးတွေကိုမြေယာတွေကိုစီမံခန့်ခွဲမှုအတွက်တာဝန်လွှဲရထားတာပါသူတို့ကအဲ့ဒီမြေယာတွေကိုအပေါင်ထားပြီးတော့ဘန်နီစီကနေရှင်းငွေယူကြတာဖြစ်ပါတယ်ပြည်နယ်အစိုးရတွေအခုလိုလူတွေကြတာကိုပို့ပြီးတော့မြင်တာအောင်အဆင့်၄ဆင့်နဲ့ရှင်းပြပေးပါမယ်ပထမတစ်ဆင့်ကဒေသန္တရအစိုးရအရာရှိတွေကနိုင်ငံတော်ပိုင်သက်ဆိုင်ရာမြေကွက်တွေကိုစီမံခန့်ခွဲရတာဖြစ်ပါတယ်ဒီမြေယာတွေကိုသူတို့ထောင်ထားတဲ့ LGFV ဆိုတဲ့ကုမ္ပဏီစီကိုအယောင်ပြပြီးတော့လက်ရှိပေါက်ဈေးချက်နည်းပြီးတော့ငှားရမ်းလိုက်ပါတယ်ဒုတိယအဆင့်က LGFV ကုမ္ပဏီတွေကအဲ့ဒီမြေယာတွေကိုအသုံးပြုခွင့်စာချုပ်ကင်ပြီးတော့ဘဏ်ကိုသွားတယ်ပြီးလို့ရှိရင်ငါမှတော့ဒီလောက်တန်တဲ့မြေကွက်ရှိရယ်ငါ့ကိုဒီလောက်ရှိပေးပါလို့ပြောတယ်ဘဏ်တွေကလည်းမြေဈေးကအတက်ပဲရှိရတယ်ဒေသန္တရအစိုးရတွေကလည်းနောက်ကွယ်မှာရှိနေရဆိုပြီးတော့စိတ်ချလက်ချထုတ်ရှိပါတယ်တတိယအဆင့်ကတော့အစိုးရလေးတွေကရှိလို့ရလာတဲ့ပတ်စံအနေနဲ့လေစိတ်ကြီးလမ်းမကြီးဘာမှမရှိတဲ့လယ်ကွင်းပြင်ကြီးတွေရဲ့အလဲမှာဘယ်သူမှလာမှငားကြတဲ့ရုံခန်းအဆောက်အုံကြီးတွေကိုအပြိုင်ဆိုင်ဆောက်လုပ်ကြပါတော့တယ်နောက်ဆုံးအဆင့်ကတော့အခုလိုဆောက်လုပ်ပြီးဆိုတာနဲ့နိုင်ငံရဲ့ GDP ကတက်ဖို့များသွားပါပြီအခုလိုနေရင်လည်းပဲပြည်နယ်အစိုးရတွေကဗဟိုအစိုးရချမှတ်ထားတဲ့ GDP ကိုကျော်ပြီးတော့ယာထူးတိုးအောင်အကြံဖန်လုပ်ကြတာပါဒါပေမဲ့ဒီနေရာမှာနေဇလန်ကတစားပြီးတစားချုပ်ထွေးလာပါတယ်ဒေသနဲ့ကအစိုးရပိုင်တဲ့ LGFV လို့ကုမ္ပဏီတွေဟာစီမံကိန်းတွေကိုတစ်ခုပြီးတစ်ခုအဆက်မပြတ်ရနေရကြောင်းမလို့သူတို့အတွက်ကတော့ဒါဘယ်တော့မှမကုံဆုံးနိုင်တဲ့ဝင်ငွေလမ်းကြောင်းကြီးတစ်ခုဖြစ်နေရပါပိုပြီးနားလည်လွယ်အောင်ပြောရမယ်ဆိုလို့ရှိရင်ပုံမှန်ပုဂ္ဂလိကကုမ္ပဏီတစ်ခုဆိုရင်အလုပ်တစ်ခုရဖို့အတွက်ကိုတခြားကုမ္ပဏီတွေနဲ့ပြိုင်ရပါတယ်အလုပ်ပေးရင်လည်းပတ်စံရဖို့အတွက်ကိုစောင့်ရတယ်ဒါပေမဲ့ဒီအစိုးရပိုင် LGFV ကုမ္ပဏီရဲ့အတွက်ကတော့သူတို့ကိုစီမံကိန်းရှာပေးမဲ့သူကကုမ္ပဏီရဲ့အထက်လူကြီးစီမံကိန်းရတိုင်းမှာလည်းဘဏ်ကနေပတ်စံရှိပေးနေမှာဆိုတော့ငွေတွင်းကြီးတစ်ခုလိုပါပဲတရုတ်နိုင်ငံမှာတာမန်ပြည်သူတွေအတွက်ဘဏ်မှာငွေစုလို့ရှိရင်အတိုးနည်းနည်းပဲရရတယ်စတော့ဈေးကွက်မတည်ငြိမ်တာတွေကြောင့်ပဲအိမ်ချမ်းမြေထဲမှာပဲပုံပြီးရင်းနှီးမြှုပ်နှံကြပါတယ်ပြီးတော့နောက်တစ်ချက်ကအိမ်ဈေးကလည်းတက်မှာပဲဆိုပြီးတော့လူတိုင်းရဲ့ယုံကြည်နေကြလို့ပါပဲတရုတ်စီးပွားရေးကလည်းမျက်မြုံကိုယ်တွေ့ကောင်းနေတယ် GDP ကဏ္ဍတွေကလည်းတိုးနေတယ်အဆောက်အုံတွေကလည်းနေရာတိုင်းမှာမိုးလို့ပေါက်နေတော့မယုံနိုင်စရာအကြောင်းလည်းမရှိတော့ဘူးလေ China's economy is growing fast thanks in part to real estate boom and government projects. အိမ်ဈေးတက်မယ်လို့တစ်ချက်ကြတွက်ထားတဲ့တရုတ်ပြည်သူရဲ့စိတ်ထဲမှာအခုမှမဝယ်လို့ရှိရင်နောက်ဘယ်တော့မှဝယ်နိုင်တော့မှမဟုတ်ဘူးဆိုတဲ့ကြောက်စိတ်တွေလည်းဝင်လာခဲ့ပါတယ်။ဒါကြောင့်လဲ2020ခုနှစ်မှာတရုတ်မိသားစုတွေကသူတို့ရဲ့ကြွယ်ဝချမ်းသာမှု80ကျော်ရာခိုင်နှုန်းအိမ်ချမ်းမြေထဲမှာပဲပုံရောမြုပ်နှံထားတယ်ဆိုတာကိုအံ့ဩသင့်စရာတွေ့ရမှာပါ။ဒါပေမဲ့ပြဿနာကအဲ့ဒီအဆောက်အုံအများစုကတကယ်လိုအပ်လို့စောက်ခဲ့ကြတာမဟုတ်ပါဘူး။လူနေဖို့လုံးဝမလိုအပ်တဲ့နေရာတွေမှာစီမံကိန်းအကြီးတွေကိုအတင်းအမစောက်ခဲ့ကြတာပါအဲ့ဒီကနေတဆင့်အခုလူအများခေါ်နေကြတဲ့တစေမျိုးတော်ဆိုတာပေါ်ပေါက်လာခဲ့တာပါဒီမျိုးတွေမှာပြောင်လက်နေတဲ့အဆောက်အုံတွေလမ်းမကြီးမြေအောက်ရထားတွေအထိကိုအစုံလင်ရှိနေမှဘယ်သူမှနေထိုင်ခြင်းမရှိပါဘူးလူတတန်းလောက်နေဖို့ရည်ရွယ်ပြီးတော့စောက်ထားတဲ့မြို့ကြီးတွေထဲမှာတကယ်တမ်းလူအနှံငယ်ပဲရှိနေခဲ့ပါတယ်အဲ့ဒီတစေမျိုးတော်ရဲ့တည်င်းတွေထွက်ပေါ်လာတဲ့အခါမှာတော့တရုတ်ပြည်သူတွေဟာတရုတ်စီးပွားရဲ့အကြောင်းတွေကိုစတင်မြင်ရလာပါတော့တယ်ဥပမာအနေနဲ့ Ordos မျိုးကခံပါရှိစီမံကိန်းတွေကြည့်ပါဒီမျိုးသက်ကြီးကိုလူဦးရေတန်းနေထိုင်ဖို့အတွက်ကိုရည်ရွယ်ပြီးတော့စောက်ခဲ့တာပါဒါပေမဲ့ဒီနေ့အချိန်ထိကိုလူနေထိုင်မှုနှုန်းက10%တော့မပြည့်ပါဘူးခန်းနာတိုင်းပြလိုက်တယ်လမ်းမကျကြီးရှိနေပြီမဲ့ရှောက်ကတ်နေတဲ့တစီမျိုးတော်ကြီးဖြစ်နေပါတယ်အလားတူပဲယူကြားမှုစီမံကိန်းကိုတော့
တရုတ်နိုင်ငံရဲ့မဟန်တန်ဖြစ်လာမယ်ဆိုပြီးကြွေးကြော်ခဲ့ပါတယ်။ဒါပေမဲ့လက်တွေ့မှာတော့ငှားရဲမဲ့သူမရှိသလိုဝင်ငွေလည်းလုံးဝမရပါဘူး။အဲ့ဒါကြီးကြောင့်ပဲမပြီးဆုံးတဲ့တန်နေရာဆိုကြီးကစတင်มาတော့တယ်။ငွေတွေအလုံးရင်းနဲ့ရင်းနှီးမြှုပ်နှံထားပေမဲ့ဘာဝင်ငွေမှပြန်မရတဲ့အခါအတိုးတွေကလည်းတက်လာတယ်။အကျွေးတွေကလည်းပုံလာတယ်။အဲ့ဒီအကျွေးတွေဆက်ဖို့အတွက်ကိုဒီတန်နေရာအစိုးရတွေဟာစီမံကိန်းအသစ်တွေရှာပြလိုက်။အဲ့ဒီစီမံကိန်းအသစ်အတွက်ဆိုပြီးဘဏ်ကနေပတ်စံထက်ရှိလို့ရလာတဲ့ပတ်စံအသစ်ကနေတချို့တစ်ဝက်ကိုယူပြီးအရင်အကျွေးဟောင်းရဲ့အတိုးကိုဆက်အစောင့်အုံတွေမှာလူမနေရင်တော့မှဘဟုအစိုးရတတ်မှတ်ထားတဲ့နိုင်ငံ GDP ကလည်းလုံးဝကျလို့မရဘူးဆိုတော့စီမံကိန်းအသစ်တွေလို့ပတ်စံထက်ရှိအဲ့လိုတန်နေရာထဲမှာပိတ်မိသွားပါတော့တယ်။စောက်လို့ရေးလုပ်ငန်းတွေများလေ GDP ကဏ္ဍတွေကပိုတက်လေပါပဲ။အဲ့ဒီ GDP ကဏ္ဍတွေလှနေမှာလဲဒေသနေရအရာရှိတွေအတွက်ရာထူးတိုးဖို့နဲ့အလားလာကောင်းဖို့လမ်းပွင့်မှာဖြစ်ပါတယ်။အဲ့ဒါအကြောင်းပဲအရာရှိတွေကတကယ်မလိုအပ်တဲ့စီမံကိန်းတွေကိုဘာမှတော့မစင်စားမနဲ့အလူရခွင့်ပြုပေးခဲ့ကြပါတယ်။ဒီစီမံကိန်းတွေအားလုံးအတွက်လိုအပ်တဲ့ငွေကြေးကိုတော့ LGFV လို့ခေါ်တဲ့ကုမ္ပဏီကနေတစ်ဆင့်အကျွေးတွေအလုံးရင်းနဲ့ရှိပြီးစိုက်ထုတ်ခဲ့ကြတာပါ။ဒါပေမဲ့အကျွေးတွေပေါ်မှာတိစောက်ထားတဲ့ DI နဲ့ဆက်ဝိုင်းကြီးဟာ2021ခုနှစ်မှာတော့စတင်ရိမ့်ရိုင်လာပါတော့တယ်။အဲ့ဒါကတော့တကဘာလုံးကိုတုံးလို့သွားစေခဲ့တဲ့ Evergreen Ancient မြေကုမ္ပဏီကြီးရဲ့ပြိုလဲမှုနဲ့စတင်ခဲ့တာဖြစ်ပါတယ်။ Evergrande, once one of China's most successful developers, has struggled to pay its debt for months. လွန်ခဲ့တဲ့9နှစ်ကတရုတ်နိုင်ငံရဲ့အကြီးမားဆုံးသော Ancient မြေလုပ်ငန်းစုကြီးဖြစ်တဲ့ Evergreen ဟာအကျွေးနှုန်းထဲမှာနှိမ်မွန်းသွားခဲ့ပါတယ်။ဒေါ်လာဘီလီယံ300ကျော်ရှိတဲ့ဒီအကျွေးကိုပြန်မဆက်နိုင်တော့ဘူးလို့သိလိုက်ရတဲ့အခါမှာတော့တရုတ်နိုင်ငံတနိုင်ငံလုံးတုံလုံးရှောက်ချသွားပြီးအင်ရှင်မြေလောကကြီးတစ်ခုလုံးလည်းအကြီးကျယ်ကြဲရိုက်သွားစေခဲ့ပါတယ်။အဲ့ဒီနောက်မှာတော့အင်ရှင်မြေလုပ်ငန်းရှင်တွေကမြေကွက်ဝယ်ယူတာတွေကိုရုတ်တရက်ရပ်ဆိုင်းလိုက်ကြပါတော့တယ်။ဒီလိုနဲ့ပဲလုပ်ငန်းရှင်တွေကမြေကွက်သစ်တွေထပ်ပြီးမဝယ်ရတော့တဲ့အရှင်တွေထိကိုဖြစ်သွားခဲ့ပါတယ်။ဒီနေရာမှာမေးစရာရှိတာကအင်ရှင်မြေလုပ်ငန်းအကျွေးနဲ့နိုင်ငံနဲ့ဘာဆိုင်လဲဆိုပြီးတော့ပါဘယ်လိုမျိုးသက်ဆိုင်လဲဆိုတာကိုအချက်၄ချက်နဲ့ရှင်းပြပေးပါမယ်။နံပါတ်1အနေနဲ့တရုတ်နိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်း GDP ရဲ့30%နီးပါးအင်ရှင်မြေနဲ့ဆက်ဆက်နေတဲ့လုပ်ငန်းတွေဥပမာဘီလက်မြေတန်မဏိအိမ်တွင်းအလှဆင်ခြင်းစတဲ့လုပ်ငန်းတွေကနေလာတာပါအဲ့တော့အင်ရှင်မြေတွေအကျွေးနှုန်းနစ်ပြီးလုပ်ငန်းတွေရပ်သွားလို့ရှိရင်နိုင်ငံရဲ့စီးပွားရေးအင်ဂျင်ကြီးတစ်ခုလုံးရပ်တန့်သွားသလိုဖြစ်သွားစေမှာပါနံပါတ်2အနေနဲ့တရုတ်ပြည်သူတွေဟာသူတို့ရဲ့ပိုင်ဆိုင်မှုတွေထဲကစုဆောင်းငွေ80%လောက်ကိုအင်ရှင်မြေထဲမှာဖြုတ်နှံထားကြတာပါအဲ့ဒါကြောင့်ပဲအင်ရှင်မြေဈေးတအားထိုးကျသွားခဲ့လို့ရှိရင်ကျန်တဲ့30%နဲ့ပဲမလောက်လောက်အောင်ရွှေ့တာပြီးသုံးကြရတော့မှာမလို့ဈေးကွက်ထဲမှာဝယ်လိုရထိုးကျသွားနိုင်ပါတယ်နံပါတ်3အနေနဲ့အင်ရှင်မြေလုပ်ငန်းကြီးရဲ့ဘဏ်ကနေရှိထားတဲ့ဒေါ်လာဘီလီယံပေါင်းများစွာကိုပြန်မဆက်နိုင်တော့ဘူးလို့သိလိုက်ရတဲ့အချိန်မှာတာမန်ပြည်သူတွေအနေနဲ့လည်းသူတို့စုထားတဲ့ပတ်စံတွေဆုံးသွားမှာဆိုလို့ဘဏ်ကနေပြီးပတ်စံတွေအလုံးရင်းနဲ့အလူရဲထုတ်ကြလို့ရှိရင်တနိုင်ငံလုံးရဲ့ဘဏ္ဍာရေးစနစ်ကြီးပြိုလဲသွားနိုင်တဲ့အထိကိုအနေရရှိပါတယ်နောက်ဆုံးအနေနဲ့ကတော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲဒေသနေရအစိုးရတွေကမြေရောင်းစားပြီးဝင်ငွေရှာနေကြတာပါအင်ချင်မြေလုပ်ငန်းကြီးအကျွေးတင်ပြီးမြေမဝယ်နိုင်တော့လို့ရှိရင်အစိုးရအနေနဲ့ဝင်ငွေပြက်လက်သွားမှာဖြစ်ပါတယ်အစိုးရဝင်ငွေမရှိရင်လက်မခင်းနိုင်တော့ဘူးတရားကြီးလည်းမစောင့်နိုင်တော့ဘူးဝန်ထမ်းတွေလည်းလက်စာမပေးနိုင်တော့ဒါဟာနိုင်ငံရန်ရာတစ်ခုလုံးရက်ခတ်သွားစေနိုင်ပါတယ်အခြေအနေကတော့2022ခုနှစ်မှာတိတိတတ်တာကိုဆိုးရွားလာခဲ့ပါတယ်မြေယာဈေးတွေကျဆင်းသွားတာအကြောင်းပဲဒေသနေရအစိုးရရဲ့ဝင်ငွေထက်ဝက်နီးပါးဟာရုတ်တရက်ထိုးကျသွားခဲ့ပါတယ်ပုံမှန်ရနေကြမြေယာရောင်းလို့ရတဲ့ဝင်ငွေမရှိတော့တဲ့အခါမှာတော့အစိုးရငွေရဲ့အကျွေးယူဆရန်ရာဖြစ်တဲ့ LGFV ကုမ္ပဏီရာဝင်ငွေမဲ့သွားပြီးသူတို့ရဲ့အကျွေးနှုန်းဟာလည်းထိမ့်မနိုင်သိမ်းမရပို့ပြီးကြီးထွားလာခဲ့ပါတယ် Evergreen ရဲ့အကျွေးနဲ့တွေမပြီးသေးပါဘူး2023ခုနှစ်နောက်ပိုင်းမှာတော့တရုတ်နိုင်ငံရဲ့ LGFV ကုမ္ပဏီရဲ့အကျွေးပမာဏဟာမယုံနိုင်စရာကောင်းလောက်အောင်ယွမ်60ကနေ66 trillion အမေရိကန်ဒေါ်လာ9 trillion နီးပါးထိကိုရှိလာခဲ့ပါတယ်ဒီပမာဏကဘယ်လောက်တောင်များလဲဆိုရင်လူဦးရေများလာပါတယ်ဆိုရင်အိန္ဒိယတနိုင်ငံလုံးရဲ့ GDP ထက်2ဆလောက်ကိုရှိပါတယ်ဒါဟာတရုတ်နိုင်ငံတနိုင်ငံလုံးရဲ့ GDP ရဲ့ထက်ဝက်နီးပါးထိကိုရှိနေတာဖြစ်ပါတယ်တရုတ်နိုင်ငံရဲ့အခြေအနေကိုဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်မိတ်ဆွေအိမ်မှာတစ်လောက်10သိန်းဝင်နေဆိုပါစို့9သိန်းကလစာနောက်ထပ်9သိန်းကမြေကွက်လေးကိုအငှားချတော့လို့ရတဲ့ပတ်စံအဲ့ဒီမြေကွက်လေးကိုငှားလို့ရတဲ့9သိန်းနဲ့လာတိုင်းအတိုးပုံမှန်ဆက်နေနိုင်တယ်အရှင်းနဲ့အမျိုးမျိုးကြောင့်ပဲမြေကွက်ကငှားလို့မရတော့ဘူးဆိုရင်အတိုးကိုဘာနဲ့ပေးမလဲကျန်တဲ့9သိန်းကိုအတိုးအနေနဲ့ပေးလိုက်လို့ရှိရင်တအိမ်လုံးအခက်တွေ့သွားတော့မယ်လေအဲ့တော့အတိုးပေးဖို့ပတ်စံထက်ရှိရတော့မယ်ဆိုတော့အတိုးပေါ်အတိုးစင်တယ်လို့ဖြစ်သွားခဲ့ပါပြီအဲ့ဒါကြောင့်ပဲတရုတ်နိုင်ငံ GDP ရဲ့90%နီးပါးအကျွေးဖြစ်နေရဲဆိုတာတော်တော်လေးကိုစိုးရင်စရာရှိနေပါ LGFV ကုမ္ပဏီကအကျွေးမဆက်နိုင်တော့တဲ့အတွက်ကြောင့်မလို့ပြည်내တော်တော်များများအစိုးရဝန်ထမ်းတွေကိုအခြေခံလစာပေးဖို့တော့ရုန်းကန်ခဲ့ရပါတယ်ဒါတွေကပဲလူတိုင်းကအားလုံးအံ့အားသင့်နေတဲ့တိုးတက်မှုနဲ့ပတ်သက်ပြီးတော့အကြောင်းပေါ်ပေါက်လာခဲ့တာပါပဲဒါပေမဲ့မေးစရာရှိတာဒေါ်လာ9 trillion ရှိရဲ့အကျွေးတိုက်ခဲမောင်းတန်တဲ့ချီအချင်းကြီးဖြစ်နေတဲ့တစီမျိုးတော်တွေတရုတ်စီးပွားရေးတစ်ခုလုံးက25%နဲ့30%အထိရှိတဲ့အင်ရှင်မြေကဏ္ဍတွေကလည်းကျဆင်းနေရတော့အခုဒီတရုတ်နိုင်ငံကဘာလို့စီးပွားရေးမပြတ်သေးလဲဆိုတာမေးရရှိပါတယ်
ဒီပြဿနာတွေကိုဖြေရှင်းဖို့အတွက်ကိုတရုတ်နိုင်ငံရဲ့ဗဟိုအစိုးရဟာအကျွေးလဲလှယ်ခြင်းဆိုတဲ့အစီအစဉ်တစ်ခုကိုကြီးညာခဲ့ပါတယ်ဒီအစီအစဉ်ကဘယ်လိုမျိုးအလုပ်လုပ်လဲဆိုတော့ကျွန်တော်ရှင်းပြပေးပါမယ်ပြည်내အစိုးရတွေရှိကြတဲ့အကျွေးတွေရောအတိုးတွေရောတောင်းလို့ရလို့ပုံတွေရောဗဟိုအစိုးရကကြားဝင်ပြီးတော့အကျွေးလဲပေးလိုက်တာပါဘယ်လိုမျိုးလဲဆိုတော့မင်းတို့ရဲ့အတိုးနှုန်းကြီးလာတဲ့အကျွေးဟောင်းတွေကိုအကုန်အမြန်ဆက်လိုက်ကြအဲ့ဒီအတွက်လိုတဲ့ပတ်စံတွေကိုငါတို့ဗဟိုအစိုးရအတိုးနဲ့တဲ့အစိုးရအာမခံစာချုပ်အသစ်တွေထုတ်ပေးပြီးတော့ပတ်စံရှာပေးမယ်လို့ပြောလိုက်တဲ့တဘောပါအကျွေးတွေကပြောင်းမသွားပေမဲ့ပြည်내အစိုးရတွေအတွက်ကတော့အတိုးနှုန်းနည်းသွားပြီးတော့အကျွေးဆက်ဖို့အချိန်ကလည်းပိုရသွားတာဖြစ်ပါတယ်ဒီနေရာမှာအကုန်လုံးမေးစရာတခုရှိနေမယ်လို့ထင်ပါတယ်အဲ့ဒါကတော့ပြည်내အစိုးရတွေအခုလိုကုမ္ပဏီတွေထောင်လူလဲကြနေရအောင်ဗဟိုအစိုးရမတည်ဘူးလားဆိုတာပါသိပါတယ်ဗဟိုအစိုးရဟာပြည်내အစိုးရတွေပတ်စံရှိနေအောင်လုံးဝမသိတာမျိုးမဟုတ်ဘဲနဲ့တိလျက်နဲ့ကိုခွင့်ပြုပေးခဲ့တာလို့ပြောရင်ပို့ပြီးတော့မှန်ပါတယ်1994ခုနှစ်အခွန်စနစ်ပြုပြင်ပြောင်းလဲမှုဟာပြည်내အစိုးရတွေကိုအကြက်ရိုက်စေခဲ့ပါတယ်အခွန်အားရတဲ့ဝင်ငွေအများစုကဗဟိုအစိုးရကသိမ်းယူသွားခဲ့ပေမဲ့ဒေသဖွံ့ဖြိုးရေးအသုံးစရိတ်တွေကိုတော့ပြည်내အစိုးရတွေကပဲခါးစီးပြီးတော့ခံနေရတာပါဒီတော့ဖွံ့ဖြိုးရေးကိုမရက်ရှင်တဲ့ပြည်내အစိုးရတွေဟာဗဟိုအစိုးရမသိကျင်အောင်ဆောင်ထားတဲ့လမ်းကြောင်းတွေကနေပြီးတော့အကျွေးတွေစတင်ပြီးတော့ယူခဲ့ကြတာပါဗဟိုအစိုးရကလည်းအကျွေးတင်လာတဲ့စီးပွားရေးနှေးကွေးမှာပိုကြောက်တဲ့အတွက်ကိုမသိကျင်အောင်ဆောင်ထားတဲ့သဘောပါဒါဟာဒီနေ့ကြုံနေရတဲ့အကျွေးနှုံရဲ့အစပထမပါအဲ့ဒါဆိုရင်နောက်ဆုံးကြမှာဘာလို့အရေးကြီးဖြည့်ရှင်းပေးရတာလဲအရင်ကတော့စီးပွားရေးကကောင်းနေပြီးတော့မြေဈေးတွေကတက်နေတဲ့အတွက်ကြောင့်မလို့ဒီအကျွေးတွေကိုပြန်ဆက်နိုင်ခဲ့ပါတယ်ဒါပေမဲ့အင်ရှင်မြေဈေးကွက်ပျက်စီးသွားတော့ဒီအကျွေးတွေကြောင့်နိုင်ငံရဲ့စီးပွားရေးတစ်ခုလုံးပြိုလဲသွားနိုင်တဲ့အထိအန္တရာယ်ကြီးလာပြီလို့ယူဆတဲ့အတွက်ကိုအခုလိုအကျွေးလဲလှယ်ခြင်းအစီအစဉ်ကိုပြောင်းပြီးဝင်ထိန်းပေးလိုက်တာဖြစ်ပါတယ်ဗဟိုအစိုးရကဝင်ပြီးထိန်းပေးလိုက်တယ်ဆိုပေမဲ့တရုတ်နိုင်ငံရဲ့အကျွေးစုစုပေါင်း10 trillion နီးပါးတိရှိနေသေးပါဒါပေမဲ့ရှားနာချက်ကအရင်ကလိုမျိုးရှက်ရှင်းပောက်ကွဲတော့မဲ့ဘုံအခြေအနေကနေပြီးတော့အစိုးရစနစ်တကျထိန်းချုပ်ထားတဲ့နာတာရှည်ဝင်ထုံးဝင်မှုအဖြစ်ပြောင်းလဲသွားတာဖြစ်ပါတယ်အကျွေးတွေကိုမဆက်နိုင်သေးပေမဲ့ပြိုလဲမသွားအောင်တော့ခဏအချိန်ဆွဲပြီးတော့ထိန်းထားနိုင်စေဖြစ်ပါတယ်ဘေကျင်းဆိုရနိုင်ငံတော်ပိုင်ဗန်ကြီးတွေအနေနဲ့အတိုးလျှော့ပေးဖို့နဲ့အကျွေးပြန်ဆက်ဖို့အတွက်ကိုအချိန်ပိုပေးဖို့အမိန့်ပေးထားပါတယ်အပြင်ပန်းကကြည့်ရင်တော့တကယ်စီးပွားရေးကောင်းတဲ့နိုင်ငံလို့ထင်ရပေမဲ့တကယ်တမ်းမှာတော့တရုတ်နိုင်ငံဟာကြီးမားတဲ့လမ်းစုံလမ်းခွတစ်ခုရောက်နေတာပါကျွန်တော်တို့စောင့်ကြည့်ရမှာတရုတ်အစိုးရဒီအကျွေးတွေကိုတကယ်ရှင်းထုတ်ပြီးတော့အရင်ကထက်ပိုပြီးတော့တောင့်နေတဲ့စီးပွားရေးနဲ့ပြန်လာနိုင်မလားဒါမှမဟုတ်အကျွေးမဆက်နိုင်မှုတွေဆက်တိုက်ဖြစ်လာပြီးတော့အလုံးလက်မဲ့ပြဿနာတွေနဲ့အတူတကဘာလုံးကိုရိုက်ခတ်မဲ့စီးပွားရေးအနေလိုက်ဖြစ်သွားမလားဆိုတာပါပဲဒီဗီဒီယိုတွေကနေပြီးတော့သင်ခန်းစာတစ်ခုကတော့ကဘာပေါ်ကစီးပွားရေးစနစ်ကောင်းမွန်တဲ့နိုင်ငံတော်တော်များများဟာနိုင်ငံရဲ့အကျွေးတွေကိုပြည်သူမြင်အောင်ချပြထားလေးရှိပါတယ်ဒါပေမဲ့တရုတ်နိုင်ငံမှာကတော့အကျွေးပမာဏကိုဖုံးကွယ်ပြီးတော့စီမံကိန်းရဲ့အတင်းဆောက်ခဲ့ကြပါတယ်ပြည်သူတွေတိတိကျကျမသိရတဲ့အဲ့ဒီအမောင်ထဲကအဂတိလိုက်စားမှုတွေကြီးထွားလာပြီးတော့နောက်ဆုံးမှာပြည်သူတွေခါးစီးခံရမယ့်အကျွေးပုံရွယ်ကြံခဲ့တာပါဒါဟာကျွန်တော်တို့အတွက်သင်ခန်းစာပါပဲအစိုးရရဲ့အသုံးစရိတ်ဟာပြည်သူရဲ့ရှေ့မှောက်မှာပွင့်လင်းမြင်သာမှုမရှိဘူးဆိုရင်အဲ့ဒီနိုင်ငံရဲ့အနာဂတ်ကလည်းအမှောင်ကျနေအောင်မှာပါပဲအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်ကတော့အာနိုပါ